တဖန်တော်ယေရှုကတင်တို့စိတ်နှလုံးပူပန်ခြင်းမရှိစေနှင့်ဖျားသခင်ကိုယုံကြည်ကြလော့ငါကိုလည်းယုံကြည်ကြလော့ငါဖား၏အိမ်တော်၌နေစီအခန်းများရှိသို့မဟုတ်လင်မဟုတ်ကြောင်းကိုတင်တို့အားငါမပြောဘဲမနေတင်တို့နေစီအရက်ကိုပြင်ဆင်ခြင်းကငါသွားရ၏ငါသည်သွား၍တင်တို့နေစီအရက်ကိုပြင်ဆင်ပြီးမှတဖန်လာပြန်၍ငါရှိရာအရ၌တင်တို့ရှိစေခြင်းကတင်တို့ကိုငါထံသို့တင်ဆဲမည်ငါသည်အဘယ်အရက်သို့သွားသည်ကို၎င်းလန်ခီကို၎င်းတင်တို့တိကြ၏ဖူမိန်တော်မူသည်တောမကလည်းသခင်ကိုတော်သည်အဘယ်ရက်သို့သွားတော်မူသည်ကိုအကျွန်ုပ်တို့မသိသည်ဖြစ်၍လန်ခီကိုအဘယ်သို့တိနိုင်မည်နည်းဟုလျှောက်နေယေရှုကငါသည်လန်ခီဖြစ်သမာတရားလည်းဖြစ်အသက်လည်းဖြစ်ငါ့ကိုအမိန်မပြုတ်လင်အဘယ်သူမျှခမည်းတော်ထံသို့မရောက်ရတင်တို့သည်ငါ့ကိုတိလင်ငါခမည်းတော်ကိုမသိဘဲမနေရကြယခုမှစ၍ခမည်းတော်ကိုတိမြင်ကြ၏ဖူမိန်တော်မူ၏ဖိလိပ္ပုကလည်းသခင်ခမည်းတော်ကိုအကျွန်ုပ်တို့အားပြတော်မူပါထို့သောပြတော်မူလျှင်အကျွန်ုပ်တို့အလိုပြည့်စုံပါပြီဟုလျှောက်လင်ယေရှုကဖိလိပ္ပုဤမြတ်ကာလပလုံငါသည်တင်တို့နှင့်အတူရှိပြီးမှတင်သည်ငါ့ကိုမသိသေးသလောငါ့ကိုမြင်သောသူသည်ခမည်းတော်ကိုမြင်၏တို့ဖြင့်လျှင်ခမည်းတော်ကိုအကျွန်ုပ်တို့အားပြတော်မူပါဟုတင်သည်အဘယ်သို့ဆိုသနည်းငါသည်ခမည်းတော်၌ရှိသည်ကို၎င်းခမည်းတော်သည်ငါ၌ရှိတော်မူသည်ကို၎င်းမယုံသလားငါဟောပြောသည်စကားကိုကိုလိုလျောက်ငါဟောပြောသည်မဟုတ်ငါပြုသောအမှုတို့အားငါ၌တည်နေတော်မူသောခမည်းတော်သည်ပြုတော်မူ၏ငါသည်ခမည်းတော်၌ရှိသည်ကို၎င်းခမည်းတော်သည်ငါ၌ရှိတော်မူသည်ကို၎င်းယုံကြလော့ငါစကားကိုမယုံရင်ငါအမှုတို့ကိုထောက်၍ယုံကြလော့ငါမှန်ကန်ဆိုသည်ကငါကိုယုံကြည်တော်သူသည်ငါပြုသောအမှုတို့ကိုပြုလိမ့်မည်ထိုမှုတို့ထက်သာ၍ကြီးသောအမှုတို့ကိုလည်းပြုလိမ့်မည်အကြောင်းမူကားငါသည်ခမည်းတော်ထံသို့သွား၍သင်တို့သည်ငါ၏နာမကိုအမိပြုလျက်ဆုတောင်းသည်အတိုင်းငါပြုမည်အကြောင်းမူကားခမည်းတော်သည်တားတော်အဖြစ်ဘုန်းထင်ရှားတော်မူခြင်းရှိမည်အကြောင်းသည်သင်တို့သည်ငါ၏နာမကိုအမိပြု၍တစုံတစ်ခုသောဆုကိုတောင်းနေတောင်းသည့်အတိုင်းငါပြုမည်ငါကိုချစ်လင်ငါပညာတို့ကိုစောင့်ရှောက်ကြလော့ငါသည်ခမည်းတော်ကိုတောင်း၍ခမည်းတော်သည်တမန်တော်ကိုပြသောဝိညာဉ်တော်သည်ဟုသောတပါးသောဥပ္ပစ္စေဆရာကိုတင်တော်နှင့်အတူအစင်မပြတည်နေစေခြင်းကတင်တော်အားပေးတော်မူမည်ထိုဝိညာဉ်တော်ကိုလောကီသားတို့သည်မသိမမြင်သောကြောင့်မခံမယူနိုင်ကြထိုဝိညာဉ်တော်သည်တင်တို့နှင့်အတူတည်နေ၍တင်တို့၌ရှိတော်မူသောကြောင့်တင်တို့သိရကြ၏ငါသည်တင်တို့ကိုမိဘမဲ့ဖြစ်စေခြင်းကစွန့်ပြစ်မည်မဟုတ်တင်တို့စီတို့လာဦးမည်ခဏကြာပြီးမှလောကီသားတို့သည်ငါကိုမမြင်ရကြတင်တို့မူကားမြင်ရကြလိမ့်မည်ငါသည်အသက်ရှင်သောကြောင့်တင်တို့သည်လည်းအသက်ရှင်ရကြလိမ့်မည်ငါသည်ခမည်းတော်၌ရှိသည်ကို၎င်းတင်တို့သည်ငါ၌ရှိသည်ကို၎င်းငါသည်တင်တို့၌ရှိသည်ကို၎င်းထိုနေ့၌တင်တို့သည်သိရကြလိမ့်မည်ငါပညာတို့ကိုရ၍စောင့်ရှောက်တော်သူသည်ငါ့ကိုချစ်တော်သူဖြစ်၏ငါ့ကိုချစ်တော်သူကိုငါခမည်းတော်သည်ချစ်တော်မူမည်ငါသည်လည်းထိုသူကိုချစ်၍သူအားကိုယ်တိုင်ထင်ရှားမည်ဟုမိန့်တော်မူ၏ယူဒရှကာယုံမဟုတ်အခြားသောယူဒကသခင်ကိုတော်သည်လောကီသားတို့အားမထင်မရှားဘဲအကျွန်ုပ်တို့အားအဘယ်သို့ထင်ရှားတော်မူမည်နည်းဟုမေးလျှောက်၏ယေရှုကလည်းငါ့ကိုချစ်တော်သူသည်ငါ့စကားကိုနားထောင်လိမ့်မည်ငါခမည်းတော်သည်ထိုသူကိုချစ်တော်မူသည်ငါတို့သည်လည်းသူစီသို့ကြွား၍နေရာချမည်ငါ့ကိုမချစ်တော်သူသည်ငါ့စကားကိုနားမထောင်တင်တို့ကြားသောစကားသည်ငါ့စကားမဟုတ်ငါ့ကိုဆင်လွတ်တော်မူသောခမည်းတော်၏စကားတော်ဖြစ်၏ငါသည်တင်တို့နှင့်အတူရှိစဉ်တွင်ဤစကားကိုပြောခဲ့ပြီးခမည်းတော်သည်ငါ့အတွက်ကြောင့်ဆင်လွတ်တော်မူသောဥပ္ပစ္စေရှားသည်ဟုသောတန်ရှင်းသောဝိညာဉ်တော်သည်တင်တို့အားခတ်သိမ်းသောအရာတို့ကိုပြသတုံ့တင်တော်မူ၍ငါပြောခဲ့သမျှသောစကားတို့ကိုမှတ်မိသောညံကိုတင်တို့အားပေးတော်မူမည်ငြိမ်သက်ခြင်းကိုတင်တို့၌ငါထားခဲ့၏ငါ၏ငြိမ်သက်ခြင်းကို
တင်တို့ဟာငါပေး၏လောကီသားတို့ပေးတဲ့ကဲ့သို့ငါပေးသည်မဟုတ်တင်တို့စိတ်နှလုံးပူပန်ခြင်းစိုးရိမ်တုန်လှုပ်ခြင်းမရှိစေနှင့်ငါသည်ယခုတော်တော်လဲတင်တို့စီတို့လာအောင်မည်ဟုငါပြောသောစကားကိုတင်တို့ကြားရကြပြီတင်တို့သည်ငါကိုချင့်လင်ခမည်းတော်ထံသို့ငါသွားမည်ကိုဝမ်းမြောက်ကြလိမ့်မည်အကြောင်းမူကားငါခမည်းတော်သည်ငါထက်သာ၍ကြီးမြတ်တော်မူ၏ထိုအမှုရရောက်သောအခါတင်တို့သည်ယုံကြည်စေခြင်းဟာမရောက်မီယခုပင်တင်တို့အားငါပြောနှင့်ပြီယခုမှစ၍ငါသည်တင်တို့နှင့်များစွာမပြောရအကြောင်းမူကားဤလောကကိုအစိုးရသောမင်းသည်လာစေဖြစ်၏လာတော်လဲငါ၌အဘယ်အခွင့်အရာကိုမျှမတွေ့ရငါသည်ခမည်းတော်ကိုချစ်သည်ကို၎င်းခမည်းတော်မှားထားတော်မူသည့်အတိုင်းငါပြုသည်ကို၎င်းလောကီသားတို့သိမိအကြောင်းသည်ဤအရာမှထား၍တွားကြကုန်အား